ဟမ်မဆောင်တက်တာပါဗျာအဓိကကျွန်တော်တို့ကစိတ်ရှင်နေအဲ့လိုမျိုးတရားဟောကြတာမရှိဘူးဗျာအဲ့လိုပေါ်တော့တော်မလောက်တာအော်ဗာလဲမယုံမာတာပါဗျာစက္ကားထဲမှာဆိုအရန်ယုံမာချင်တာအဲအမဆိုရင်လည်းအဲ့ဒီဟာနဲ့လိုက်တယ်ပြန်ကိုညောင်းကယုံမာချင်တာယုံမာချင်တာအဲ့လိုပြန်အပြစ်မာတာပေါ်နေတာဗျာပေါ်နေတာဟိုတဲမှာဆိုရင်ဟိုအရန်စကားများတဲ့လူမကြိုက်လို့ရှိရင်ကျွန်တော်တို့တော်တော်မုန်းနေပါတော့ဆိုတော့ production မှာဆိုရင်နှစ်ယောက်လုံးအားကြောင့်ဟုတ်တယ်ဒီဆိုတော့ကျွန်တော်ကတော့ဒီအာမော်ရယ်နေလာတဲ့လူနှစ်ယောက်လောမော်ရယ်နေလာတဲ့လူဆိုတော့ဒီမော်ရယ် industry ထဲမှာကလေးကတိကြပါတော့ရင်းနေကြတယ်အခုနောက်ပိုင်းလည်းဒီအာဒီ series ပြန်ရိုက်တဲ့ခါကျတော့လည်းပထမဆုံးဆုံးဖြစ်တယ်ပထမဆုံးဆုံးဖြစ်တာကတော့အမှန်မှသူနဲ့တရုံမဆောင်ရအောင်ဒါပေမဲ့အပြင်မှာအဲ့လိုမျိုးဒီ casting တွေမှာရောဒီ pre production တွေမှာရောအရန်စကားပြောနိုင်ဆုံးဆိုတော့ကျွန်တော်တို့နှစ်ယောက်ပဲကျွန်တော်တို့နှစ်ယောက်ကရဲဘယ်လိုကောင်းလဲဆိုရှယ်ကောင်းတာလားဟိုအရင်စကားများတဲ့လူမကြိုက်လို့ရှိရင်ကျွန်တော်တို့တော်တော်မုန်းနေပါတော့ဆိုတော့ production မှာဆိုရင်နှစ်ယောက်လုံးအားကြောင့်ဟုတ်တယ်တော်တော်ဟုတ်ပြီဆရာဟုတ်လေဟုတ်မညာနဲ့ကလေခုနပြောသလိုဒီမော်ရယ်ရှိုးရှောက်တဲ့အချိန်မှာစခင်နေပေါ့နော်ခင်ကလေးကအဲ့လိုမျိုးဟိုဘယ်လိုရမလဲ तू ကလည်းအဲ့လိုဟန်ဆောင်တာပါမရှိဘူးရန်ပုံဝင်နေလင်ကိုကလည်းပုံဝင်နေတယ်တမဆာအဲ့ကလေးကပေါင်းမိအဲပေါင်းမိဒီလို့လည်းပါတယ်နော်အဲ့ကလေးကပေါင်းမိပေါင်းမိပြီးတော့ကြာတော့ဒီလိုဒီနုပညာဒီဟာပဲကို series ဘက်ကိုရောက်လာတဲ့အချိန်မှာ casting နေမှာတွေ့ကြတော့လေ तू ကလည်းဟဲ့မအေးမအေး casting တာမလားကျွန်တော်နဲ့လာပါအေးတူတူထိုင်ရမယ်နော်ဆိုတင်မလားအဲတူတူထိုင်ပြီးလို့ရှိရင်အမဟိုနေရာလေးကဟိုလိုလုပ်လိုက်မယ်နော်အဲတေးဆိုလို့ရှိရင်ဘညာဒီညမှာဒီလိုလိုက်ရင်ကောင်းနေမလားအဲ့လိုတိုင်မြင်ပြစ်တာပေါ့နော်အဲ့ရနေပြီးတော့အုံကြီးယူမှာပါသွားတာပါသွားတော့ကြာတော့အုံကြီးယူမှာကြာတော့ဒီတို့နှစ်ယောက်ကဟိုစုံတဲ့အခန်းမပါဘူးဒါပေမဲ့ pre production မှာအတူတူပဲ casting ဝင်နေရတယ်အတူတူပဲဆိုတော့တိုင်မြင်ပြစ်တာပေါ့နော်ဒါလေးဆိုရင်တော့ဘလို့လိုက်ရင်ကောင်းမယ်ဘလို့လေးဝင်ကောင်းမယ်သူကအမကျွန်တော်အဲ့ဒီမှာဘလို့လေးဝင်မယ်ကျွန်တော် character အရာအမလည်းအမဒီလိုလေးဝင်ကောင်းမယ်နော်အဲ့လိုတိုင်မြင်ပြစ်ပြီးမှခွေပြစ်တယ်အမြဲလဲပြီးအလုံးကိစ္စနဲ့ပတ်သက်လို့ရှိရင်လည်းအဲ့လိုသူကလည်းတကူရှိရဲဆိုတိုင်မြင်ပြစ်အမကျွန်တော်ဒါလေးရှိရဲတရားသူတို့ကိုပိုင်းနဲ့ပတ်သက်လို့ဘာမှတော့မပြောထားပါဘူးဒါကြောင့်မလို့ရောက်တော့ရောက်ခိုင်းကိုပိုင်းနဲ့မိတ်ဆက်ပေးထားမလားလို့လေဒီကောင်တွေတကယ်စိတ်ဝင်စားတာမင်းတကယ်စိတ်ဝင်စားရင်စူးစမ်းဖို့ကွာဘယ်ကနေဘယ်လိုစူးစမ်းမလဲပြီးတော့ဒီအလုပ်လုပ်တာကြောင့်ဥမာမန်နေဂျာတော့ပါတယ်မရှိဘူးဒီကိုယ့်ရဲ့အလုပ်မှာကိုကိုယ်တိုင် manage လုပ်ရတဲ့အတွက်ကြောင့်မလို့ဥမာကိုမနားမနေတာလို့ရှင်လဲမေးတယ်အမကလည်း तू မသိတာလို့ရှင်လဲကို့မေးတယ်ဆိုတော့ကိုယ်တိုင်ကတော့ဟိုကိုယ့်အလုပ်မှာဟိုဒီ manage လုပ်တဲ့လူကထိန်းတဲ့လူကကိုကိုယ်တိုင်ဖြစ်နေတယ်ဆိုတော့ဥမာမောင်နှမတွေကြတော့တယောက်နဲ့တယောက်ကအချင်းချင်းကပြန်ပြီးတော့ပူပြီးတော့အဲ့လိုမျိုးထိန်းရအဲ့လိုမျိုးပေါ့အဲ့ဒါဆိုတော့ဟုတ်အဲ့လိုမျိုးခင်သွားOkay. But I need to say that I'm not going to be able to do it. But I'm not going to be able to do it. But I'm not going to be able to do it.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 အဲ့တော့ဒီလိုဒီဘက်ကိုရောက်တော့မှဒီတုတ်ဆောင်တဲ့ဟာဘက်ကိုရောက်တော့မှတွေ့တော့မှအဲ့လိုတွေ့ပြီးဆိုရင်အနှစ်ယောက်သားတွေ့ထိုးကြမှပြီးတော့အမကကျတော့လည်းပြီးတော့ဘယ်လိုပြောမလဲဟိုရုပ်ရှင်ဘက်မှာပုံများတယ်ကျွန်တော်တို့ကကျတော့အရင်တုန်းကကျတော့ modeling မှာပုံများတယ်ကျွန်တော်ကအခုမှပဲဒီအတာပိုင်းပြောင်းတာဆိုပြီးတော့ပို့ပြီးတော့မြင်တွေ့ဖြစ်တာပေါ့နော်အခုဆိုရင်လည်းဟိုကျောင်းရည်မှာဆိုရင်လည်းအမေဖန်အမပါတယ်မလားကျွန်တော်တို့ပြောဆရာစကားတွေရှိသေးတယ်เนาะအဲ့လိုမျိုးဆိုတော့တွေ့ကြမယ်တွေ့ကြမယ်เนาะအမေဖန်တွေ့ရမယ်ဆိုရင်တော့ပြောဆရာစကားတွေအရင်များအရင်မကုန်တော့ဟုတ်ကဲ့ဟုတ်ကဲ့ဒီမရာချင်းတိုင်းတိုင်းပုံစံတွေလည်းတူအဲ့လိုမှလည်းပေါ့တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ဒီကအသားသာတော့မတူးဆိုတော့တွေ့ကြပါဘူးတွေ့ကြပါဘူးဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဘာလေးရောမနှစ်ယောက်တိုက်ဆိုင်တာမျိုးတူတာမျိုးဘာလို့ရှိနေပေါ့အဲ့ဒီကဟမ်မဆောင်တက်တာပါတော့အဓိကကျွန်တော်တို့ကစိတ်ရှင်နေအဲ့လိုမျိုးတယောက်ကိုတယောက်မရှိဘူးပေါ့အဓိကစိတ်တူတာကြောင့်အဲ့လိုမျိုးဟမ်မဆောင်တက်တာတယောက်ကိုလည်းအဲ့လိုမျိုးဟိုစိတ်ရင်နေပဲပေါင်းတယ်ကွာအဲ့လိုမျိုးဘယ်လိုပြောမလဲဟိုဒီလူနဲ့ပေါင်းလိုက်တော့ငါဘာခွင့်ရရမယ်ဆိုတာစိတ်မရှိဘူးတော့အဲ့လိုမျိုးဆိုတော့ကျွန်တော်တို့ကဟိုတွေးလို့ရှိရင်တော့အဲ့လိုမျိုးကိုအကောင်းဆုံးဘာလုပ်ပေးနိုင်မလဲအကောင်းဆုံးဘယ်လိုဟိုအလုပ်ကိစ္စဆိုရင်ဘယ်လိုတိုင်မရမလဲပြီးလို့ရှိရင်တော့အဓိကကိုစိတ်ရှင်တာပေါ့နော်ပေါင်းရတာစိတ်ရှင်တာတိတ်တော့အလုပ်ကိစ္စဆိုလို့ရှင်တယ်ပညာအမအဲ့ဒီဟာလေးတကူအလုပ်ရှိရဲကျွန်တော်မအောင် recommend လုပ်ထားတယ်အမ
အဲ့ဟာဗောနော်ဟိုမဖုန်းဆက်လိုက်မဖုန်းနဲ့ကျွန်တော်ပြေးလိုက်တယ်နော်ဖုန်းဆက်လာလိမ့်မယ်နော်သူကကိုယ်ဘာအဲ့လိုမျိုးလေအာကိုကဆိုလို့ရှိရင်လည်းအဲ့လိုမျိုးဟိုကျောညာအတိရကြောက်ခုနပြောဆိုကျောညာဘက်ချမ်းမှာများတာဟုတ်များကြောက် commercial ရနေပြီးတော့သူနဲ့ဘောင်းပြင်နေတာတိရောလေအဲ့တော့ agency တွေဆိုတိရေဘညာဖုန်းလေးမအောင်ပေးပါအောင်ဆိုကိုကလည်းလွယ်ကူကိုပေးလိုက်တာပဲသူများလေးဆိုအဲ့လိုမဟုတ်ဘူးလေတိဟာကျွန်တော်မသိဘူးသူဘယ်ဖုန်းကိုင်းနေလဲမသိဘူးကျွန်မကဘယ်ဖုန်းကိုင်းနေတိအဲ့လိုမျိုးရှိရဲ့နော်ကျွန်တော်တို့မှာအဲ့လိုမျိုးဟိုတယောက်နဲ့တယောက်အလုပ်ရသွားမှာလေအဲ့လိုမျိုးမကြိုက်ကိုကကြောက်ရစေချင်လို့ရစေချင်လို့ကိုကဒီကိုနဲ့သူလှုပ်လို့ရှိရင်မလို့မယ်အလုတ်ကပြီးရပို့မြန်တာပေါ့နော်ညှိစရာမလို့မှာအမားနဲ့စုံတဲ့ခါကြလို့ရှိရင်ညှိစရာမလို့လေတကူကူဆိုရင်တော့အဲ့လိုမျိုးအတိုင်းဖောက်ကညီလို့ရှိရင်အလုတ်ကမြန်မြန်ပြီးရပါ chemistry လည်းပုံမိရပေါ့နော်အဲ့တော့ဒါသူဆိုလို့ရှိရင်အများကြီး recommend ပေးရကိုတကူဆိုကိုဆိုလို့ရှိရင်လည်းအခုသူက commercial လောကတွေကိုစဝင်လာပြီဆိုလို့ရှိရင်ကိုကဒီ agency နဲ့ဆိုဟိုတနည်းဆိုချူချင်ပါဆိုတွေ့ပြီဆို production အမားအမားရေးဒါအတီးကမောင်လေးပညာပါနောက်လဲလို့ပေါ့နော်လိုရာရှိလို့ရှိရင်ခေါ်လို့ရပါတယ်ဆိုကိုကလည်းအဲ့လိုမျိုးကူညီပေးပြီကွာအချင်းချင်းဒါဟိုကိုရီးယားလည်းတိတ်ပြီးတော်နေလို့တက်နေလို့ရောမဟုတ်ဘူးဒါပေမဲ့ဖြစ်စေချင်တာမျှော်စလုံးဟိုအဲ့လိုမျိုးစိတ်ကလေးရှိလိုက်လို့ပေးမဲ့လူမရှိတော့ကိုအချင်းချင်းပဲနားလေပေးရပါဘောနော်အဲ့လိုမျိုးအဲ့ဒီဟာပြန်ပြီးတော့ဟိုကကိုလုတ်ပေးနိုင်လို့ရှင်လက်တွေခေါ်တယ်သူလုတ်ပေးနိုင်လို့ရှင်သူလက်တွေခေါ်အဲ့လိုအဲ့ဒါကြောင့်ပေါင်းပြတာဒီကဟုတ်အရင်တော့ကကြတော့ဗာလဲဟိုကြာတော့ဒီလမ်းမောင်းစက်ကအစတိရပါဘောနော်စတိရဆိုတော့အရေးကကြတော့ဟိုအမကကြတော့ကိုဖြုံးနေဆိုညီမဆိုပြီးကျွန်တော်တို့ကတိရပါဘောနော်တိရဆိုတော့အမကားရီကတော့ကြည်ဖူးပဲဒါပေမဲ့ဟိုကိုအကြိုက်ဆုံးဆိုရင်တော့ only you မှာတော့ကြိုက်ဆုံးနော် only you ဒါကတော့ကိုယ်တိုင်မြင်ရတယ်ပြီးတော့ဒီ character နဲ့လည်း like တယ်ပြီးတော့ဟိုအမကကြတော့အဲ့လိုမျိုးကျွန်တော်တို့လိုမျိုးပဲဟိုကိုရီးယားအပြင်မှာအပြင်းမာတာအဲ့လိုမျိုးမလုတ်တာဟိုဗာလဲမယုံမာတာပါတော့စကားတွေမှာဆိုအရန်ယုံမာချင်တာအရန်အဲ့လိုမျိုးဗီလိန်တွေတော့ဗန်နေဆိုတော့သူဆိုရဲလှုပ်ချင်တယ်ကျွန်တော်ဆိုရဲလှုပ်ချင်တယ်ပေါ့နော်အဲ့ဆိုရင်တော့အဲအမဆိုရင်လည်းအဲ့ဒီဟာနဲ့လိုက်တယ်ကျွန်တော်ဆိုရင်လည်းအဲ့လိုမျိုးအိမ်မက်ထဲအိမ်မက်ဆိုရင်လည်းအဲ့လိုမျိုးလှုပ်ကြတာပေါ့နော်ဆိုတော့ဟိုအဓိကကျတော့ကျွန်တော်အများနဲ့ပြောခုတယ်ကိုတိုင်အပြင်းမာသူများပုံမယုံမာခဲ့တည်းရတော့ရုပ်ရှင်ထဲမှာစက်လက်ထဲမှာယုံမာပါအဲ့လိုဟုတ်တယ်ပညာဒီသူအိမ်မက်ထဲအိမ်မက်စပြီးတော့တယောက်ဆောင်ပဲဆိုတဲ့အဲ့မားအိတ်စီဗီနေကျွန်တော်ရှိရဲ့အဲ့အမရဲ့ကျွန်တော်တရန်နဲ့ကျွန်တော်ကျုပ်ကိုဖတ်ပြီးတဲ့ကျွန်တော်ရန်တိရောက်ဆောင်ကျင်တယ်ကျွန်တော်လည်းရန်လိုက်မယ်ထင်လဲဆိုအမကျွန်တော်လုံးဝပုံပြောင်းပါတယ်အေးမောင်လေးပြောင်းဘလို့တော့ကျွန်တော်ရဲ့စပင်းပုံစံအစအကုန်လုံးကျွန်တော်ပြောင်းမယ်ပေါ့နော်အေးကောင်းနေတေချာလေးတော့တက်ကြတယ်မရိုက်ခင်ကလေးကပြောတာ message ပို့ပြီးတော့သူပြောခဲ့အေးမောင်လေးကောင်းတယ်တေချာဆိုအစိတ်ကိုလုံးဝပြောင်းလုံးဝ character အတိုင်းပဲနေနော်ကိုကလေဟိုကိုတိတက်တော့ကလေးပေါ့နော်ကိုလည်းရန်ကြီးဟိုဖြစ်နေတယ်လို့မဟုတ်တော့သူလည်းအဲ့လိုတိုင်ပင်ဖြစ်တယ်တိုင်ပင်ပြီးအမပြီးတော့ကြတကယ်ထွက်လာတဲ့အချိန်မှာကိုကိုယ်တိုင်တော့မှလေဝေါ့ဆိုပြီးတော့အဲ့လိုမျိုးဖြစ်သွားမှဆိုတော့ကွာအဲ့လိုသူစိုက်ကိုတိရမှာအဲ့လိုဆိုစပင်းပုံစံလေးကစားအဲ့လိုကိုရီးယားကားကြီးတွေကဒီလိုလေဘမခေါ်လို့ပေါင်လေးတဲ့သူအဲ့လိုအတိလေးနဲ့ဆိုဘမချင်တော့လမ်းထက်လို့မရအောင်ကျွန်တော်ဘဝမှာမမရှိတော့ဖြစ်ဘူးကျွန်တော်ဘဝတည်းမမကိုပူချစ်တာလုံးလိုက်လေလုံးလိုက်ပေါ့ပြီးတော့ तू တယောက်ဆောင်နေဟာလေ तू ကလေအခုမှတယောက်ဆောင်ဘက်ကိုပြောင်းနေဆိုပေမဲ့သူ့ရဲ့အဲ့လိုဘယ်လိုပဲမလဲဒီတရုတ်ဆောင်နိုင်မှုကဒါတော်တော်လေးဟိုမှာကောင်းတယ်ကွာကောင်းတယ်ဆိုတော့ဟိုဘယ်လိုပဲမလဲ only you မှာဆိုတာလုံးဝကွဲထွက်တယ်ကိုယ်ကွဲ only မှာတော့အေးအေးလေးသွားတက်မှာအဲ့လိုအေးအေးလေးနဲ့မှဟိုအကုန်လုံးချစ်တက်ပြီးနားလေပေးတတ်တဲ့ကောင်လေးဟိုမှာချောက်တန်လုံးဝအောင်မှာသိရမလားအဲ့လိုစိုက်ကိုဆိုဟာသူအရန်ဟိုမှာပြောင်းသွားတာသူမြန်နေပေါ့နော်ဆိုတော့အဲ့ဒါမျိုးဆိုကိုကတော့ပြန်မျိုးမှာဒါအတူယူရတဲ့ဟာမျိုးပေါ့အဲ့လိုဆိုတော့အဲ့ဒါဟိုတော့သူ့ကိုတဘောကြရဲသူ character နဲ့အညီတိုင်းလုံနိုင်တာ။နောက်ဘယ်လို character မျိုးတွေနဲ့ထွက်လာမယ်ဆိုတာလေကိုကစိတ်ဝင်စားရဲကွာအဲ့လိုမျိုးဆိုသိ။အဆောလူဆိုးပဲလှုပ်ချင်တာ။လူဆိုးလားလူဆိုးပဲလှုပ်ချင်တော့ဟာ။ဆိုတော့အားရဲ။အားရဟုတ်တကယ်တိတာအဲ့လိုတင်းနဲ့သူနဲ့ဆိုအများကြီးပြောပြတဲ့လှုပ်ချင်ကားတကမှာဗီလိန်နဲ့ဗီလိန်နဲ့ဒါထားပါတော့ဟို innocent ဖြစ်တဲ့သူနဲ့ဆိုတော့ရှိရင်လို့ innocent ဖြစ်တဲ့လူကိုတော်တော်များများမှတ်မိကြအောင်နော်။ဗီလိန်လှုပ်တဲ့လူကိုပဲမှတ်မိကြပြီးတော့ပြောပြမလို့ဗီလိန်လှုပ်တဲ့လူကတကယ်တယောက်ဆောင်မှာပြီဆိုတော့အရန်အထင်ကမရှိဘူးတကယ်မရှိဘူးတကယ် innocent လောက်တဲ့လူကကြောင့် innocent ပဲဖြစ်နေရမှာဆိုတော့အကာအစီလေးတခုရှိသေးရဲ့ဆိုတော့ရကိုယ်ညောင်းကယုံမှာကျွန်တော်ယုံမှာကျွန်တော်အဲ့လိုအပြင်းအပြင်းမာတာပေါ်နေရပါပေါ်နေတာဟုတ်တယ်ပါဆိုရင်သူများလည်းဆိုရင်ပါဘာပေါ်ပြီးခိုင်းဆိုင်ကားလေးတကား only you မှာဆိုရင်လည်းသူ့မုံကြတာကွာအဲ့လိုမျိုးဟိုအာဟိုကမရဝင်ဖြတ်တယ်ဗျဝင်ဖြတ်တယ်ပေါ့နော်အဲ့လိုမျိုးအတိရေကတော့ပြောနေအပြင်းမာလည်းအဲ့လိုပဲလာပါတော့ဆိုတော့ဆိုအပြင်းမာလို့ဒီမှာကျွန်တော်တို့ဆိုအဲ့လိုမျိုးအရင်ပေါ်တော်တော်နဲ့အဲ့လိုပါဟိုသူများဟိုအစင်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 ပြေဖို့ပဲနှစ်ယောက်ကစဉ်းစားကြတော့ yeah
ဇလန်ကူလည်းမှာတယောက်ဆောင်ကျင်တာဘလို့ဟာမျိုးလေးဆိုရင်ကိုယ်နှစ်ယောက်တော့အဆင်ပြေတယ်ဘလို့ဟာမျိုးဆိုအဆင်မပြေဘူးရိုမန့်ဆိုတော့ရိုမန့်ဆိုတော့အဆင်မပြေလားကျွန်တော်တို့ကရိုမန့်ဆိုတော့အဆင်မပြေဘူးအဆင်ပြေတော့ဆိုတယောက်ဆောင်လို့တော့ရတယ်ပါဒါပေမဲ့အဲ့လိုအရန်ရီပြီးတော့မှာတော်တော်လေးတော့အဲ့လိုနှစ်ယောက်လုံးဆိုရင်တော့အဲ့လိုနည်းနည်းကဆူဆူနဲ့အဲ့လိုဘန်းဆောင်လို့ဆိုရင်ဘန်းကားကြောင့်ကိုင်းကိုင်းစရာကရရရှင်တော့တရေကားတွေပြောလို့ရှင်တော့ဟာတာကားတွေဆိုရဟာတာကားတရေကားကြည့်ရင်ဒီကလုံးဝမကြည့်ဘူးလားကိုလိုတဲ့ຢာတခု support တယ်ပန်ဖို့မပေးနိုင်လို့ဆိုတော့ကိုကကိုယ့်အိတ်ကစိုက်ပြီးတော့ကိုကပန်ဖို့လိုက်တာသိရမှာကိုပြန်အန်းလာကိုညောက်ကအဲ့ဒါကြောင့်ဟိုလူကြီးတွေကပြောဒီအလောက်ကတော့ဟိုပတ်စံလိုချင်လို့လဲဒီလိုမလုံးနဲ့ဘလုံးမန်အောင်မြင်စင်းလို့လဲအောင်မြင်စင်းလို့ဒီလိုမလုံးနဲ့ဒီအလောက်က YouTube မှာဖြစ်တာတကယ် YouTube လို့ရှင်တော့အချိန်ကြာရေးကိုတီးခံနိုင်တာပေါ့နော်ဒီအလုပ်ကပင်လဲပင်ပန်းနဲ့လူရောစိတ်ရောပင်ပန်းနဲ့လို့ဖြစ်တဲ့အတွက်ကြောင့်မလို့ဒီအလုပ်ကတကယ်တန်ဖိုးထားပြီးတော့တကယ် YouTube မှာပဲဖြစ်တာအဲ့ဒါကြောင့်လွယ်လွယ်ဟိုဘယ်လိုပြောမလဲခဏလေးအောင်မြင်ရုံနဲ့နာမည်ကြီးရုံနဲ့ဆိုရင်တော့ခဏလေးပဲအောင်မြင်ပါမယ်ဒီလိုနှစ်ယောက်စလုံးဆိုတာအများနဲ့ပြောပြတယ်ကိုကရေရှည်သွားဖို့စဉ်းစားဟိုအတော်ရရောင်းလဲအတော်တုပ်ဆောင်ပါပဲဦးလေးရရောင်းလဲဦးလေးအဖေရရောင်းလဲအဖေတုပ်ဆောင်ပါအဖွားရရောင်းလဲအဖွားတုပ်ဆောင်ပါအဲ့လိုသွားကျင်တဲ့အတွက်ကြောင့်မလို့ဒီလိုနှစ်ယောက်ကတော့ဟိုဖြည်းဖြည်းမှန်မှန်လေးပဲသွားမယ်လို့စိတ်ကူးထားပါတော့နော်ဝုံနိုင်ကျဲပြီးတော့ပောက်သွားရင်ခဏလေးကြာဘူးသူမှမသိတော့ဘူးဆိုတာမျိုးတော့